မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်မေလ17ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးမူချိန်တွေကတော့နေပြည်တော်မှာ38ဒီဂရီဆက်စီယံ100ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ39ဒီဂရီဆက်စီယံ69ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ39ဒီဂရီဆက်စီယံ102ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်အလဲပိုင်းမှာတိမ်နှင်းငယ်ဖြစ်တွနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလားပင်လယ်အော်တို့မှာတိမ်တင်တယ်မှာတိမ်တို့တက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့စကိုင်းနိုင်ဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်တွင်လျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလျားနေရာတစ်လျှောက်မှာမိုးရွာသွန်းစနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပစ်ခြင်း၊လျက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်တင်တင်ဖြစ်ထွန်းနေပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေကတော့ဘင်္ဂလားပင်လယ်ော်အလဲပိုင်းမှာတိမ်နှင်းငယ်ဖြစ်တွင်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်တင်တယ်မှာတိမ်တို့ထက်နေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြမမြမကံယူနဲ့တချောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်နက်ပြတ်မွန်းတဲ့ချိန်အထိခမန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းနေသားကြီးမှာနေရာနှံ့ပြစကိုင်းနိုင်နေသားကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာစစ်စိမ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းအေရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့မန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာပြီးရန်ကုန်တိုင်းဒေသကြီးမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့ဝိုင်းမနှက်ပြန်အတွက်မိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာနိုင်ပါတယ်အမြင့်ဆုံးမူချိန်မှာ39ဒီဂရီဆက်စီယံ102ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့ဝိုင်းမနှက်ပြန်အတွက်မိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာပါမယ်အမြင့်ဆုံးမူချိန်မှာလည်း39ဒီဂရီဆက်စီယံ102ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းမနက်ပြန်အတွင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာလည်း39ဒီဂရီဆက်စီယံ102ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ23ဒီဂရီဆက်စီယံ83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာနေ့ရက်ပူချိန်များနိုင်ငယ်တို့လာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။